新马路妮妮，啊？对啊，新马。本来的庙哦。干爹是因为庙面有路嘛？啊？干爹干爹是因为庙。哎呀，都老路，俺二路啊 ，CP 在边来呀，俺二路，我这边嘛，阿哥路，阿哥路路路你家呗，晓得不啦？要嘛要嘛，你宝贝目的的。基本上等下去，哪里哪里面是的，都你拿了，哪里的基本上我哪里等下去。哦，对买那种对鱼啊，教练买的啊，八肉。哪里不老喜欢嘞？等下去，鸡皮花皮啊，鸡皮花皮哪里啊？对呀，是要嘞，对呀，对呀。不老买了。乖了。挂嘞，挂了，就是被挂了。哪里不老嘞？你也是嘛？你也是嘛？哎，老好，就你跟他老。啊，我是有照顾，我把我阿老妈，就看你阿老妈，对阿妹妹嘛，就大爷你也是嘛，就老面嘞。哇，小赖，我那里那啥的，不好大意。你表，你表，项目表呢？项目表呢？你表。啊，那高了。你那叫你那叫，啊？谁白没？谁白叫呗？啊？谁白没？那我叫慢慢给他背进去。啊？那我叫慢慢给他背了。啊，谁叫的？谁谁？啊，一样挂歪不了的。不挂喽，没啥嘞。啊，那又挂歪不了。你那叫啥？没啥嘞。你那叫啥嘞？老背他嘞，表弟。现在不，哪只比也没几个，哪只比啦？很嘞，哪只比也没几个，反正没几个啦，还冇问题。十七条不咯？啊，好了，第二条。咱们南疆里，马路冇那么多人的话，七五二只第二了。请伢子带老大们南疆的毛人嘛队，外片来路线，哇哦，哦，哪里叫哇？东山西瓜嘞，东山，东山。哎，烟花路啊。啊？哪点么西瓜？西街呢？这个不要回，都没有。西街呢？还是有的。西哥没西边了，我话我不要这个，这个边的，啊？还是这个边的，西哥没有。那两个过来过东来这个边的。啊，挂啊挂啊的。没那挂嘛，罗，我边有啥嘛，李子老杨嘛。啊，没挂过呀。哎，哎，哪了？何彪彪。哪了？别别。哎，杨老板。盖到东的嘛没啊？到嘞。你们东呀？小寨的幺。小刚刚寨的哦。小寨的表，看哪里那个？小里的呀，那个没那股气大过的，那小老的，那里的小老的，就那稳稳比吧。然后你家心里大没有？那好么了？心里大没有？小刚刚好过，干干，干干。干小鸭王，小哥哥，妮妮，妮妮爹嘛的，过年，妮妮，幺妮妮，啊哥哥，哥哥来苗，妮妮来苗，喏，我的姑姑苗，我哪家妈比我苗，西门拉路，我把那地方百五百比我没了，没得来呢，不会咋的哟，叫哪来个？下来多嘛喏，下来不不来，刚刚多嘛，大单面的不喏，大单的面的，不来刚嘛不，我九套的鞋哩。那么一万里那的车土给没变，那旮旯里做多，烂里做多哩。
ဟာဒီပါနော်အဲတွင်းထဲမှာမြုပ်ဆန်လေးနေတဘာဝကြပါတယ်အဲရာဘောမြင်ပါလေပြဒီကြောက်ကရာဘောမြင်တယ်ဒါပေမဲ့သူကအနာစိတ်တော့လေတစ်ချက်စဉ်းစားရတာပါနော်အခွန်လဲလာတယ်ဗျာနော်ဒါမီးဝါနဲ့ထိုးပေးထားရတော့ကောနော်မီးဝါနဲ့ကြောက်သားတော့မြင်နေဗျာကြောက်သားလေးမြင်နေချစ်စေချစ်စေလောပါစီးပြီးမှဆွဲကျွန်တော်ပြစီးပြီးမှဆွဲကျွန်တော်ရှင်ကပွဲသားလေးကျွန်တော်နဲ့ရောင်းနေကြပွဲသားဆိုရင်ဒီရကျွန်တော်စီးပြီးမှဆွဲရင်တတ်တယ်ဘူးလေကို70နဲ့စီးရင်ကိုဆွဲဆွဲနဲ့150ကရောက်သွားနိုင်တယ်ကျွန်တော်အဲ့ဒီလိုမျိုးဟွာကုန်တယ်မျိုးဘေးလို့မရဘူးဘေးမျိုးကိုကိုရှင်ပြန်လာပြန်လာမှာဘူးလေကျွန်တော်မဖြစ်ခိုင်းဆွဲခိုင်းတာလေဖြီးစီးပြီးမှဆွဲပေါ့ချစ်စေတော့တရားဝင်မြင်တယ်ကိုပွဲငါးတင်းထည့်ပေးမယ်ပွဲငါးတင်းထည့်ပေးမယ်190ကိုစေတကယ်မရလို့ပါဟာဖုံးကြည့်ပါငါကွေရလို့ပါဟုတ်ပါဘူးအဲ190ရ90တကယ်ဆိုတာဖောင်ရုံဖောင်ရုံဖောင်ကိုရတော့ပါတကယ်ချင်းမိတ်ဆွေဖြစ်ရှင်လှုပ်လေငါကွေရလို့ပါ190ရကျွန်တော်တကယ်ဘေးโอเคโอเคဒါလေးကြည့်ပါဒါလေးကြည့်ပါနော်ကိုတို့ကလည်းမနိုင်ရင်တော့ကိုကျော်ဟောတို့ကလည်းနှုတ်ဆက်တာတော့မှခွဲရှားပြီးနှုတ်ဆက်တာဒါကြီးတော့မကောင်းတော့ကွေနောက်ကညီမလေးမင်္ဂလာပါတဲ့ကြောင်မြန်နေရောအဆင့်အဆင့်နေပါနှလုံးစင်းတုံးလုံးစင်းနေပေါ်နေရပါနော်ပါလေးပလောက်လေဟာပါလေးပလောက်လေရှင်းပြတော့ငါကြီးကြောက်လို့လို့လို့ပါလေးကနှစ်ဒုစာနှစ်ဒုစာလည်းမရောက်တဒုခွဲစာလောက်ပဲတော့လာပြောလေကျော်လာတယ်3တော့ရှိပါနော်ခဏလေးခဏလေးအားလုံးကြည့်ပြီးမယ်ရှားပိုင်းရမလားထောင်ရပါ့။ထောင်ပါ။ဩထောင်ရှာ။ပေးရဲ့ဈေးပေးရတဲ့လူတော်ထစ်တယ်ဗျာ။ထောင်ရာကြီးပိုင်းမမရအောင်။နင်းနီးခေါ်တာပါတော့ဟာကွာ။ထောင်ရှာပေးထားတယ်။ချက်သားကောင်းတယ်။ရာကြီးပိုင်းလောက်ရရင်တော့ဆွဲစီထားရအောင်နော်။အိမ်မှာတောက်ရိုးတွေထည့်ထားပြီးပါလေ။ကျဲမကြီးကောင်းအောင်နော်။ခဏလေးတော့လက်တွေခိုင်းပြီးမယ်နော်။ဒါလေးကျိုးသွားမှဆိုလို့ပါနော်။လက်ကောက်နှစ်ကွင်းတော့အပိုင်ရမယ်ဗျာ။ဒီဘက်ကတော့အနာဒီလိုလဲအနာတော့လက်ကောက်ကအနာဟုမှဒီဒိုးစံထဲမှာထည့်လို့ရတဲ့အနေထားတော့ရှိပါတယ်။ဒါပေမဲ့နည်းနည်းလေးမလွတ်တာပါဒီဘက်မှာ။ဒီဘက်ဒီဘက်အစွမ်းအနာလေးတွေလွတ်သွားရတယ်ကျွန်တော်ကလက်ကောက်တုံးဝင်းဆိုရင်တွက်လို့ကောင်းတာပါနော်။ဒါဆိုရင်ကျွန်တော်ကလက်ကောက်နှစ်ဒုစာခေါ်ပါပေါ့ဒီမှာဒါကတဒုစာ။တဒုစာဆိုတော့ကျွန်တော်ဥမာဒီလိုမျိုးပဲတိုင်းကြည့်လိုက်မယ်ဗျာ။ဟာနောက်တဲ့တဒုစာကျန်တော့နော်။တဒုစာကျန်တော့နော်။1800ပေးထားတာလားဟိုးမာလေးဟုတ်လားမိုက်တယ်ဗျာကျောက်သားကြီးကညီးနေရတော့ဟိုစူပဲ့ဟိုမှာတော့ရှယ်ပဲအကျွတ်တော်မှာဒီလောက်သူ့လောက်အသားကောင်းနေမှာကောင်းအကျွတ်လုံးနေဖြစ်နေတော့မှာလေ1800အောင်မရဘူးလား1800အောင်မရဘူးလားကွာဟာကျွန်တော်တစ်ထောင်လောက်စီးကျင်တာတစ်ထောင်လောက်တစ်ထောင်မရဘူးနော်ကျွန်တော်တစ်ထောင်လောက်ကြိုက်တယ်ကွာ။ဆောင်းစီးလိုက်ရေ။ပြီးမှဆက်လုပ်ကြည့်အောင်လေ။ဟုတ်ပါကွာ။ဆက်လုပ်ကြည့်အောင်။ကိုစီးလိုက်စီးလိုက်ကိုစီးရုံပြောတယ်ဗျာငါကွေ။ကျွန်တော်ဒီကြောင်လေးကျွန်တော်စီးရရင်ဆိုရင်ပြောတယ်ဗျာအဲ့ဒီလို။ပုံမူလေးကျွန်တော်တစ်ထောင်နေပြီးကြိုက်ရင်တက်မှာပါငါကွေပါလေ။ကိုရှင်းရှင်းနေမလို့ပါ။ကိုစီးပြီးကျွန်တော်ကန်ပြီးဓာတ်ပုံရိုက်လိုက်မယ်။ရာဓာတ်ပုံလေးရချင်တာ။ကျွန်တော်မရဘူးလား။မရရင်ဖြုတ်ပါနော်။ရှင်းရစီမဲ့ဆိုတဲ့ဟာဝေးတယ်ကွ။ဒါကငါခေါ်လိုက်ကြငါကက်ကက်လေးရတယ်။ဘာလို့ငါတွေဝေး။ကွန်မန်ဒင်းကြီး။ဘယ်နီးရမှာတော့တွေ့လာငါပုတ်ထုတ်လိုက်တာ။အဲ။ဟုတ်ပါလိမ့်မယ်။ခေါင်းကြီးပြောင်းလာ။အကောင်လေးပုတ်ထုတ်လိုက်တာ။ဥကုကုမင်္ဂလာပါ။လိုင်းကြပါနော်တစ်ချက်လောက်။ပြန်။တစ်ချက်လေးကြည့်ကြတာပေါ့ဗျာ။လွတ်လွတ်ရပိုင်းမဲ့တကယ်ချင်း။ဟမ်။ရပိုင်းမဲ့ရကလေးပဲ။ဝေးဝေး။ငါရဝေးဝေး။ဝေးဝေးဆိုရင်တရား။လေးပေါ့။အဲ့ဒါပူစရာပါရှိလို့ဟုတ်ပါနဲ့300လောက်တော့မီးကျတော့ချစ်ပေါက်လေးနဲ့300တော့မမီဘူးတစ်ချက်တော့စီဝါလိုက်မယ်နှလုံးစီရတော့မျောလင်းချက်ပူရှိရပါနော်100 800ဟုတ်ပါပါ900ဒီကြောင်းလို့900 100နဲ့900ပေါင်း800ပေါ့မင်းနှလုံးဆို40မင်းနှလုံး40တဲ့ပြီမင်းမစုံဖြစ်လာပြီကွာငါကိုရေအရင်တော့လို့
ไล่ลุยก็ตุ๊บไปเซเว่นเกย์ทรีเกย์เนาะมันขึ้นไหนเนาะเดี๋ยวนี้ไอ้กองมึงไงตะเกียงนี่ก็เตียใจดีอ่ะเตียฮะเตียใจดีอ่ะเตียซีเว่เตียอ่ะเตียเนาะเตียอ่ะเตียซีเว่เตียซีเว่ซิมล่ะปรีไลไม่เอาเมียเลยดีได้ไม่ต้องหรอกเชียร์ไลน์เนี่ยครับเตียโอ้ป่วยเสร็จให้แม่ว่ะแม่ๆไม่รู้ๆๆกว่างาจ้องย่าไปย่อช่ำล่ะไปอยู่อะไรเราชายป้ายใหญ่ซิมล่ะเปาะเตียเตียป่วยเสร็จซิมล่ะโอเคป่ะซิมอ่ะกูอ่ะเนเน่ตัวกาลาเต็งเนเน่เต็งเนาะจ้องนี่ล่ะโหเป๋ล่ะโหโอเคเซยออกมาမျိုးนั้นลงอ่ะชวนเนาะจ้องก็တော့อีเพ่งနေတာပဲกูอ่ะนะကျွန်တော်ကတော့ဒါကိုကိုကဘယ်လောက်ခေါ်လားကျွန်တော်ခေါ်တော့ပြောကျွန်တော်900ခေါ်လားအခုကျွန်တော်110တယ်လေးကိုအဲ့ဒီလိုမဟုတ်ပါဘူး तू က100ခေါ်တာတော့100ပေးရမှာဘူးနော် तू က900ခေါ်တာ3900ခေါ်လားကျွန်တော်က900အောက်ကိုဝေးမှာ100စုစပေးနေတာပါနော်အဲ့ဒီလိုပါကိုကို100နေစပေးနေတယ်ကိုချောက်လေးလာလို့ကျောက်မိုက်တယ်ဒီပယ်လေးကအလျားနယ်လေးတိုင်းပြီပဲနော်30တရမ2ရှိမယ်အလျား6တရမ1ရှိမယ်နန်းနော်6တရမ3ညရှိတယ်ဒုတယ်လေးပါနော်ပယ်ကြည့်တယ်ဝေမိုက်တယ်မြို့သားမြို့သမီးဝတ်လို့ရတယ်ဒီမှာကျွန်တော်လက်နဲ့ဆွနေမိုက်တယ်ပြာချစ်တယ်ရှိမယ်နော်မေးဘူးဝေနည်းနည်းလေးပါအေးပါသူကဇင်းကြီးအရှင်တော့တာပါနော်ဟာမီးမထိုးတဲ့ကာလာပါဒါမီးမထိုးတော့ဟာမီးထိုးတဲ့ကာလာတော့အတက်အေးပေါ့ကင်းဆိုတာရေလိုမျိုးကလေးကလာတာတော့မဟုတ်ဘူးပေါ့ဗျာအလားဆိုတော့ဒီတပွင့်ကတိမ်ပေါင်းထောင်ပိုင်းတော့မရအောင်နော်ဒီလိုမျိုးအပင်နဲ့ဒီလိုမျိုးဟိုမမဆော့ဆော့ဆွဲပေါ့နော်ဒါတို့ရဲ့လက်ရှိတရားဝင်စေတန်းကျွန်တော်တို့ကတော့ကိုယ်ဝိမဲ့ကိုယ်တို့ရောင်းတယ်ညီမနိုင်ငံအနှံ့ကိုရောင်းတယ်ပြီးတော့ရောင်းဝယ်လုံးမဲ့ကိုယ်တို့အမြက်ကျင်အောင်ကျွန်တော်တို့ကဝယ်ပြီးတော့ပြန်ရောင်းပေးရတယ်နော်အဲ့ဒီလိုမျိုးသွားပါတယ်ဘလောက်ပြောင်းဘလောက်ပြောင်းနီနီကကလောက်ပါဆရာဝေးတယ်တကယ်ကျန်ကလာပါလာတော့ဟုတ်တယ်လေဘယ်လောက်ပေးထားလဲကုဇောမိုင်းမင်္ဂလာပါဟမ်အဲ့လေတာဝေးတယ်တကယ်ကျန်ဘယ်လောက်ကြမလဲကြောက်မြူတန်းလေးတော့မစိုးမြူတန်းမစိုးဘူးမြူတန်းကောင်းတာကုတန်းနိုင်ကုဇောမိုင်းမင်္ဂလာပါကုတန်းနိုင်မင်္ဂလာပါအနာတော့ဝင်နေနေတော့ဝင်ကြောကလာလေးတော့ရှိတယ်နော်假外衰的ကျေးဇူးတင်ပါတယ်။မကနီနီကကနီနီကကဘလောက်မှစီးပင်းလဲအနေဆုံး။ရကလေးပဲ။တမခဏကမနေ့ပြန်ငါတော့ပါ။ရကလေးပဲကြိုက်တယ်အကြောင်းက။ကြိုက်ရတယ်။မောင်တဲဝေအောင်မင်္ဂလာပါ။ဟာရီကိန်းမင်္ဂလာပါ။ကိုခိုင်ဝင်းမင်္ဂလာပါ။30ခီလာတယ်။အဲ့ဒါကတော့မပြီးတော့ဘူး။ဟာ။ဘာစင်ရောင်းဝါရှောက်တော့ဟမ်ကာလာလီပါတရားစီးပေးလေလောက်ပါနဲ့လောက်ပါမြူတန်းလေးကြိုက်လို့ပါအာအေးလိုက်တော့ဘယ်လိုပြီးလဲမသိကြတယ်ဦးတို့ကလဲအေးတယ်လို့ပါလို့အေးရာဟမ်တရားတစ်ချက်လောက်ထောက်ကြည့်လိုက်စီးပီးထောက်ကြည့်ပါမင်းမတည့်လည်းမင်းရောင်းမဲ့စီးတည်တယ်အာကိုရောင်းဦးရေပုတ်ထားလာဆိုတော့မပုတ်ထားဘူးပုတ်ထားတော့မဟုတ်ဘူးစေးထားတော့စေးထားပေါ့ပုတ်ထားတဲ့အရာကြီးတော့မဟုတ်ဘူးစေးတော့စေးရတာကျောင်းကအဲမေးကြည့်လိုက်မေးကြည့်လိုက်လဲလားမထားကုန်ဆောင်ဟာဘယ်လိုလဲဒီဘူးကြီးတော့ဘယ်လိုလဲလေးနှစ်လေးအားနေရပလားတော့3 3လေးနှစ်လေးတော့တူတူဖော်မဟုတ်ဘူးလေးနဲ့လေဝင်နိုင်မလို့ဘယ်တော့ပြန်လာမလဲပါဘယ်ကြည့်ပြီတော့အေးလို့ဝီးတယ်ကွအရွယ်သေးလို့လေမောင်ကတော့ဒီဘက်ကပဲမနာဘက်ကလား
တရားလောက်စီးမလားတရားစီးကြည့်လိုက်လေမပြူစင်မင်္ဂလာပါဒါကမမတည်းမမတည်းမမတည်းမမပေးတာရေးလိုက်ရေးအဲဆောဟဆောဟတရားစီးကြည့်ပါမဆိုးပါဘူးဟုတ်ပါရဲ့ကွာလား35ဒိတ်နဲ့ရောင်းပေးတဲ့လက်ကောက်လေးဆိုရင်နော်ယူမဲ့တူတာမရှိကန်ဆယ်ဖြစ်သွားတဲ့လက်ကောက်လေးလေးဟောက်ကောက်လေးတန်တယ်ဟလားဒါလေးက200အောက်ရမလားသူကငါညီကသူကရိုးရိုးအပွင့်တွေးလိုက်ကာလာမတက်ဘူးရဲ့ရိုက်သွားမှာအားကြောင့်ဒီပုံစံတွေးထားတာသူကပညာရှင်ဒီကျောက်ကပညာရှင်တော့မင်းရမ်းပြီးတော့ဒီလိုမျိုးအလကားအားရပြီးတွေးထားတာမဟုတ်ဘူးရဲ့ဟဲ့လားအာမေဒါသူကပညာတော်တယ်ကိုတက်ဆရာကြီးကြားလေနော်ဘာဖြစ်ဖြစ်သူကကျောက်လို့တဲ့လောပန်းပေါ်စီတယ်နော်သူကဒီမှာတော့မိုးကုတ်ကျောက်ပုံစံတွေးထားတယ်ဘာလို့ဒီကျောက်ဒီလိုမျိုးတာရိုက်ပြီးတွေးရလဲဆိုတော့ကျောက်ကအဝိုင်းတွင်းသူကနည်းနည်းရိုက်ပဲအပတ်ကိုသွားမှာအဲ့ဒီတော့ကျောင်းလင်းအားကောင်းအောင်လို့သူကတာရိုက်ထားတာပေါ့နော်ကျောက်ကတော့လှတယ်ပေါ့နေရအောင်တော့ကြိုက်တယ်နေရအောင်နေရအောင်ကြိုက်တယ်ပေးရမလား130 130ကျော်လေးလာတယ်ဗျာတော့ဒါမဲ့ဘာပဲဖြစ်ဖြစ်ပါကာလာတဘာဝတက်သွားပြီသူကတခါကျရင်အခုလို့ကျွန်တော်ပြောရရင်တော့ဒီ9ဒိတ်နဲ့ဝယ်တဲ့ဖြတ်သားလေး9ဒိတ်နဲ့ဝယ်တဲ့ဂဲလေးကအသားနဲ့ရရင်ဒီတိုင်းပြန်ရောင်းရင်6ဒိတ်9ဒိတ်ရမယ်ဒီတိုင်းပြန်ရောင်းရင်ချုံလို့နည်းနည်းချုံလို့3ဒိတ်4ဒိတ်ရမယ်ဆိုရင်ဘာလို့ရင်10ဒိတ်ရမလဲ15ဒိတ်ရမလဲဆိုတာအိုက်ဒီယာတော့ကိုနော်ကျွန်တော်တို့ကြောက်လို့ငါကဟိုတမဲရိုးချာကြီးကိုရာရိုးရိုးတတားကြီးလှုပ်နေလို့မရအောင်နော်ရိုးရိုးတတားဆိုတာကသူများဘုံမှန်မှန်ကန်ကန်မလှုပ်ရအောင်လို့ပြောတာမဟုတ်ဘူးဘယ်လိုလုပ်ရင်ကောင်းမလဲဆိုတဲ့ creative ပေါ့နော်ကျွန်တော် idea ကြီးထုတ်နိုင်တဲ့လူကတတိဖြစ်တာဗျအောင်မြင်တာနော်ကြောက်လို့ငါမှာချမ်းသာပါတယ်တတိဖြစ်တာတွေက creative လုပ်နိုင်တဲ့လူတွေပါနော်ကြောက်ဆိုတာဈေးမကုန်ပါဘူးကိုနော်အဲ့ဒီတော့ကြောင့်ဒီကြောက်ကဒီရန်ရောင်းရင်9ဒိတ်ရမယ်တနည်းလေး shiny quality ပေါ့ကိုပညာနဲ့ထည့်လိုက်ရင်10ဒိတ်15ဒိတ်လည်းဟုတ်တယ်ဗျအဲ့ဒီလိုလှုပ်တတ်တဲ့လူတွေကကျောက်လုံးငံမှာအောင်မြင်ကြတာဗျကျောက်ကတို့တို့ရှစ်တယ်သူတို့ကလည်းကျောက်ကိုရှစ်တယ်ဗောနော်အပြန်လန်လေးချစ်ကြတာဗျနော်အဲ့ဒီလိုမလုပ်တဲ့ရင်တော့ကျောက်နဲ့တို့နဲ့ဝေးသွားတယ်ကျောက်ကတို့တို့မုန်းတော့ဗောသူကကျောက်ကိုမုန်းသွားမှာ10ဒိတ်ဝယ်တယ်ပြန်ရောင်းရင်ကိုဖြတ်တာပဲဖြစ်ဖြစ်နည်းနည်းလေးဒီပွားဗောဖဲလိုက်ကွန်လိုက်လို့ပြန်ရောင်းရင်10ဒိတ်ဝယ်ပြီးတော့9ဒိတ်6ဒိတ်5ဒိတ်4ဒိတ်အဲ့ဒီလိုပြန်ရရင်တပြေးနဲ့ကျောက်ကိုမုန်းသွားပြီးတော့ရွှန်ချသွားနိုင်တယ်ဘာလို့လဲဆိုတော့တကယ်တမ်းကိုကလည်းအုံနောက်အသိပညာပြီးရင်လိုအပ်ချက်တွေရှိနေလို့ပါအဲ့ဒီလိုဗောနော်တကယ်တကယ်ပွေနော်တကယ်ပါကျွန်တော်အပြောကောင်းတာမဟုတ်ပါဘူးကိုဟမ်ရောင်းပေးမယ်ရောင်းပေးမယ်ရောင်းတဲ့အရှိရတော့ကိုစရောင်းပေးမယ်ဒါလေး130စီးပါစီးမယ်ညီမ130အေးမေး